ပတ်တနေကုစနာကန်ဆောင်တပိတ်ပြုတ်လို့တဲ့မြို့နယ်ပေါင်း၁၁မြို့နယ်ထိရှိလာပြီးပြည်သူအစိုးရတက်လာမှတပိတ်ပြန်လည်မှုအကြောင်းရှိရလို့ဦးဆောင်ဆရာတွေကမိတ်ပါတယ်သုတချန်သာပေးပို့ထားပါတယ်ရှင်ဂျွန်လ19ရက်နေ့ကမန္တလေးတိုင်းဒတဦးခရိုင်ငန်းစုံမြို့နယ်ထဲမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေပစ်ခတ်ခဲ့တာကြောင့်ပဲခူးမြို့ဝင်းနေမိန်နိုင်စာတင်တဲ့ဆရာတော်အရှင်မုံနေနာပြည်ဝင်သားပြန်လည်တော်မူခဲ့ပြီးနောက်ဂျွန်လ23ရက်နေ့ကစပြီးလက်ရှိချိန်ထိစစ်ကောင်စီကိုပဒနေကုစနာကန်ဆောင်တပိတ်ပြုတ်လုတဲ့မြို့နယ်ကိုမြို့နယ်အထိရှိလာတာပါစကိုင်းတိုင်းကချောင်းတပည့်ရင်30ဆလင်းကြီးဝက်လက်မုံရွာစကိုင်းခုနှစ်မြို့နယ်နဲ့မကွေးတိုင်းမြိုင်နယ်ပခုတ်ကူမြို့နယ်တွေကတန်ဃာတော်တွေကစစ်ကောင်စီကိုတပိတ်မှောက်ထားကြတာဖြစ်ပါတယ်တိုင်းသူပြည်သားတွေပေါ်ကိုကျင်းဝဲသားကဲ့သို့ပုတ်ချုံနိုင်တဲ့အစိုးရမျိုးပေါ့အဲ့လိုဝိုင်းတာရှိမှပဲစပိတ်ခါပြန်လှန်ဖို့ရအောင်ရှိပါတယ်အခုဒီဆရာနာရှင်လက်ထက်မှာတော့အခုလိုတရဝင်းမမှောက်လည်းပဲအင်္ဂရရှင်သူမြတ်တော်တော်များများကတော့ယင်းထဲမှာအခုလိုပဲစပိတ်မှောက်နေကြတာပါပဲတန်ဃာကိုတက်ဖြတ်တဲ့အမှုဟာပင်စာနန္ဒရိယကံထိုက်တဲ့ပြင်မှုဖြစ်ပြီးစစ်ကောင်စီကတပိတ်မှောက်ဖို့ဖျားရှင်တတ်မှတ်ထားတဲ့ချက်တွေအလုံးကိုကျူးလွန်ခဲ့တာကြောင့်စကိုင်းတိုင်းနဲ့မကွေးတိုင်းကတန်ဃာတွေကတပိတ်မှောက်ကြောင်းကြေညာခဲ့ကြတာပါစစ်ကောင်စီကိုတပိတ်မှောက်ကြောင်းကြေညာခဲ့တဲ့မြို့နယ်တွေဟာ PDF အကာအကွယ်ရှိတဲ့မြို့နယ်တွေဖြစ်ပြီးနိုင်ငံတော်ကြံမြို့နယ်တွေကတန်ဃာတော်တွေကတော့စစ်ကောင်စီရဲ့အကြမ်းဖက်ရန်ကိုစိုးရိမ်ရတာကြောင့်တရားဝင်ထုတ်ဖော်ပူပေါင်းပါဝင်မှုခက်ခဲနေတာဖြစ်ပါတယ်မင်းအောင်လိုင်ကောင်းဆောင်တဲ့အကြမ်းဖက်စစ်ကောင်စီဟာမထူးခင်းနေတယ်ပြီးကြော်တယ်လေသူတို့အတွက်ထွက်ပေါက်ပြောင်းနေပြီအဲ့ဒါကြောင့်သူတို့ကအဆုံးဆုံးသောရက်ဆက်နီးတွေနဲ့တန်ဃာတို့ပေါ်မှာရောပြည်သူလူထုပေါ်မှာရောရာဇဝတ်မှုကြီးတွေစက်တိုက်ကျူးလွန်နေတယ်ပေါ့ပြည်နိုင်ရင်တော့ဒီပုံကိုဒီချိန်မီအတိတရားရပြီးတော့ပြည်နိုင်ရင်တော့သူတို့အတွက်သက်သာအောင်မှာပေါ့သို့တော့ဒီတိုင်းသာဆက်တိုးနေရင်သူတို့အတွက်လောကပြေရောတန်တရာပြေရောတစ်ဖက်ကမှသက်သာစရာအကြောင်းမရှိဘူးပြည်သူလူထုနဲ့တိုက်နေရတဲ့တိုက်ပွဲဖြစ်ခြင်းကြောင့်သူတို့ရှုံးမှသိကြတယ်ချိန်မီတန်ဝေကားရနိုင်ရင်တော့အထိုက်အသင့်သက်သာလိမ့်မယ်လို့ဦးစင်တော်အဲ့လိုပဲတတိပေးကြမှာလားဆက်ကဆက်ဘက်ကယက်တီရဲ့ဆရာတော်တွေရောဂျာနစ်ဆရာတော်တွေရောအားလုံးကကိုယ်တန်ဃာကိုအခုလိုလည်းရဲဆဲတက်တာမှတန်ဃာချင်းချင်းကမညှို့ဘူးဒီမင်းစုံမင်းရုပ်ကိုမတွန်းလှန်ဘူးဆိုလို့ရှိရင်ကြာတိုင်းတော့တန်ဃာဟာပစ္စည်းလေးပါးဒကာဒကာမတွေရဲ့လက်ညှိုးထိုးမှုတွေဖြစ်လာတန်ဃာဆိုတာဖခင်ရဲ့အဆုံးအမဓမ္မတရားတွေကိုပြန်လဲဟောပေါ်ညွှန်ပြပြီးတော့လမ်းကောင်းပို့ရမယ်တန်ဃာတွေဖြစ်တယ်အမားကိုလက်ခံပြီးတော့အမန်ကိုဖုံးပြီးတော့စကားသနဲ့ပေါင်းပြီးတော့သာသနာကိုဖြတ်ပါလားတန်ဃာညီကိုတွေညီညွတ်နဲ့တွန်းလှန်ပါလားဆိုတာကြိုက်တာကြီးပေါ်ဥစဉ်တော်တော့ဒီစကားဆရမှာလုံးရက်ဒီပေါ်ရင်တော့လည်းလက်မကောင်းခုကြပုံလို့တောင်မှအတန်းကိုမကြားချင်တော့ခံစားရတယ်2021 February လကနေ2024 April လအထိ3နှစ်ကျော်ကာလအတွင်းနိုင်ငံတော်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ဘာသာရေးအဆောက်အုံ189ခုအထိပျက်စီးခဲ့တယ်လို့ညံလင်းသစ်သူတေသနအဖွဲ့ရဲ့မှတ်တမ်းတွေကဖော်ပြပါဗျာ။အဲ့ဒီအခြေကအများစုဟာစကိုင်းမကွေးချင်းဒေသမှာအဆိုးရွားဆုံးတက်ခိုက်ခံရတာဖြစ်ပြီးဘာသာရေးအဆောက်အုံပေါင်း82ခုအထိပျက်စီးခဲ့ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာခရီးအန်ဖျားကြောင်းတွေဘလီဝတ်ကြောင်းတွေကိုပါတက်ခိုက်ခဲ့သလိုဘာသာရေးကောင်းဆောင်တွေကိုဖမ်းဆီးပစ်ခတ်တပ်ဖြတ်တာတွေလည်းကျူးလွန်ခဲ့တာပါ။ဘုတော်ဘာသာတစ်ခုတည်းဆော်ကားတော့မြန်မာပြည်သူလူထုတရားလုံးဆော်ကားတဲ့ဒီပြည့်ရကိုတမနာကြီးကတိုင်းသားတရားခရီးအန်ဘာသာဝင်တယောက်နဲ့ညက်တဲ့ဘုဒ္ဓဘာသာဝင်ကြီးကိုစားဝင်းနေကြွေခွဲကြောင်းကိုတမနာကြီးကိုယ်တိုင်နဲ့စိတ်ထိခိုက်ခံစားရတာပြောကြတာဒါကြောင့်လည်းသမဏရည်ဒီနေရာတော်လှန်ရေးအညွန့်ဆုံးအောင်မြင်ဖို့လုပ်မယ်လို့ထက်ဆက်ကတိပြုတယ်ဆိုတာလည်းထုတ်ပေါ်ပြောကြားသွားတာဖြစ်တယ်ဆိုတာပြောကြချင်ပါလေစစ်ကောင်စီဟာနယ်မြေထိန်းချုပ်နိုင်ရေးနယ်မြေရှင်းလင်းရေးအကြောင်းပြချက်နဲ့ဖုံးတော်ကြီးကြောင်းတွေခရီးအန်ဖျားကြောင်းတွေကိုတတ်ခိုက်ခဲ့တဲ့အပြင်ဘာသာရေးနယ်မြေတွေထဲမှာဆူလိုက်ပြုံလိုက်တပ်ဖြတ်မှုတွေကိုလည်းကျူးလွန်ခဲ့ပါတယ်ဒီဖြစ်စဉ်တွေနဲ့ပတ်သက်ပြီးစစ်ကောင်စီကသူတို့ကျူးလွန်တာမဟုတ်ပဲ PDF တွေကကျူးလွန်တာလို့ဆွဆွဲပြောဆိုလို့ရှိခဲ့ပေမဲ့ဝင်းနေမိတ်လာရုံကြောင်းတိုက်ဆရာတော်အမှုမှာတော့မျက်မြင်သက်သေကန်သုံးစင်ဆရာတော်ကဖြစ်စဉ်အမှန်ကိုမိတ်ကြားရှင်းလင်းပြီးနောက်မှစစ်တပ်ကသူတို့ကျူးလွန်တာဖြစ်ကြောင်းဝန်ခံပြောဆိုလာတာဖြစ်ပါတယ်ကျွန်တော်တူတာချမ်းသာပါ